channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါ။ Follow Style Football Knowledge အစီအစဉ်ကနေပြီးတော့ပရိသတ်ဒီအားလုံးကိုကျူးဆိုပါရစေ။ဒီနေ့မှာတော့ဘောလုံးသမိုင်းတစ်လျှောက်နိုင်ငံတကာထိတ်တန့်သွင်းဖို့အများဆုံးကစားသမား10ဦးအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါရစေ။တဆက်ပီလီဘရာဇီ။ဘရာဇီအသင်းရဲ့ကံတော်ဝင်ကြီးပီလီကဘရာဇီလက်ရွေးစင်အသင်းအတွက်62ပွဲမှ89ဂိုးအထိသွင်းယူပေးနိုင်ခဲ့တာဖြစ်ပါရစေ။ပီလီကဘရာဇီသားရဲ့မှာနိုင်ငံတကာတွင်ကိုအများဆုံးတွင်ယူထားတဲ့ကစားသမားဖြစ်ပါတယ်။ကိုဟူစိန်ဆာအီအီရန်။အီရန်ကံတော်ဝင်ဟာဟူစိန်ဆာအီကလက်ရွေးစင်အသေးအတွက်138ပွဲမှာ88ဂိုးအထိတွင်ယူပေးနိုင်ခဲ့ပြီးတော့အီရန်အသေးရဲ့နိုင်ငံတကာတွင်ကိုအများဆုံးကစားသမားအဖြစ်နဲ့ရပ်တည်နေပါတယ်။ရှင်အလီမာဟော့ UAE UAE ကံတော်ဝင်ဟာအလီမာဟော့က UAE အသေးအတွက်66ပွဲမှာ88ဂိုးအထိတွင်ယူနိုင်ခဲ့ပြီးတော့နိုင်ငံတကာတွင်ကိုအများဆုံးကစားသမားတွေကတဝူအဖြစ်နဲ့ရည်တည်နေပါတယ်။ခုနှစ်ဂေါ်ဖရေးချီတာလူဇမ်ဘီယာဇမ်ဘီယာကနဝေဟန်ဂေါ်ဖရေးကဇမ်ဘီယာအသင်းအတွက်121ပွဲမှာ89ဂိုးအထိသွင်းယူနိုင်ခဲ့ပြီးတော့နိုင်ငံတကာတွင်ကိုအများဆုံးကစားသမားစည်ရင်းထဲမှာအဆင့်9နေရာမှာရောက်ရှိနေပါတယ်။6လီယိုနယ်မက်ဆီအာဂျင်တီးနာ PSG နဲ့အာဂျင်တီးနာတိုက်ဆင်မှုမက်ဆီက156ပွဲမှာ80ဂိုးအထိသွင်းယူပေးနိုင်ခဲ့ပြီးတော့အာဂျင်တီးနားအသင်းရဲ့နိုင်ငံတကာသွင်းကိုအများဆုံးကစားသမားအဖြစ်နဲ့ရည်တည်နေပါတယ်။အာဂျင်တီးနားအသင်းကောင်းဆောင်မက်ဆီကတောင်အမေရိကကစားသမားတွေကမှလက်ရွေးစင်သွင်းကိုအများဆုံးကစားသမားအဖြစ်နဲ့လည်းရည်တည်နေရဖြစ်ပါတယ်။9ဆူနေချီထရီအိန္ဒိယအိန္ဒိယကံတော်ဝင်ကစားသမားကြီးဆူနေချီထရီက125ပွဲမှာ80ဂိုးအထိသွင်းယူနိုင်ခဲ့ပြီးတော့အိန္ဒိယအသင်းရဲ့နိုင်ငံတကာတွင်ကိုအများဆုံးကစားသမားအဖြစ်နဲ့ရည်တည်နေပါတယ်။၄ဖီယန်ပူရှ်ကတ်ဟန်ဂေရီဟန်ဂေရီကံတော်ဝင်ပူရှ်ကတ်က85ပွဲမှာ80ဂိုးအထိသွင်းယူနိုင်ခဲ့ပြီးတော့ဟန်ဂေရီအသင်းရဲ့နိုင်ငံတကာတွင်ကိုအများဆုံးကစားသမားအဖြစ်နဲ့ရည်တည်နေပါတယ်။၃မိုဟာတာတာဟာရီမလေးရှားမလေးရှားကံတော်ဝင်တာဟာရီက142ပွဲမှာ89ဂိုးအထိသွင်းယူနိုင်ခဲ့ပြီးတော့မလေးရှားအသင်းရဲ့နိုင်ငံတကာတွင်ကိုအများဆုံးကစားသမားအဖြစ်နဲ့ရည်တည်နေပါတယ်။2အလီတာရီအီရန်အီရန်အသင်းကံတော်ဝင်ကစားသမားအလီတာရီက149ပွဲမှာ109ဂိုးအထိသွင်းယူနိုင်ခဲ့ပြီးတော့အီရန်အသင်းရဲ့နိုင်ငံတကာတွင်ကိုအများဆုံးကစားသမားအဖြစ်နဲ့ရည်တည်နေပါတယ်။1ရိုနယ်ဒိုပေါ်တူဂီပေါ်တူဂီအသင်းတိုက်ဆင်မှုရိုနယ်ဒိုဟာ182ပွဲမှာ115ဂိုးအထိသွင်းယူနိုင်ခဲ့ပါတယ်။ပေါ်တူဂီအသင်းရဲ့နိုင်ငံတကာတွင်ကိုအများဆုံးအဖြစ်ကလက်ရှိနိုင်ငံတကာတွင်ကိုအများဆုံးကစားသမားအဖြစ်နဲ့ပါရည်တည်နေရဖြစ်ပါတယ်။ဟုတ်ကဲ့ပါဒီတစ်ပတ်မှာတင်ဆက်ပေးခဲ့တာကတော့ဘောလုံးသမိုင်းတစ်လျှောက်နိုင်ငံတကာထိတ်တန့်တွင်ကိုအများဆုံးကစားသမား10ဦးအကြောင်းပဲဖြစ်ပါတယ်။နောက်တစ်ပတ်မှာလည်းဘယ်လိုမျိုးစိတ်ဝင်စားဖွယ်ရကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမယ်ဆိုတာကိုစောင့်မျှော်တိကျအားပေးကြဖို့ဖိတ်ခေါ်ချင်ပါတယ်။ပရိသတ်များအားလုံးကိုအကျေးဇူးတင်ပါတယ်။